တခင့်တခါကမြမရုပ်ရှင်လောကမှာအလွန်နယ်မဲ့ကြီးတဲ့တေးဆောင်တူရှိခဲ့တယ်ဗျအဲ့ဒီလိုတေးဆောင်မျိုးခုခင်လဲမရှိတော့ဘူးမပေါ်တော့ပါဘူးသူကတော့တာတီကြီးတဲ့တာတီကြီးကြောင့်လေးလာမိတယ်လို့ပြောချင်တယ်ဗျတာတီကြီးကိုကျွန်တော်တို့တော့မမိလိုက်ပါဘူးသူရုပ်ရှင်တွေကိုဟိုးခက်ကတိုင်နှံကချိုးမှာတော့ကြည်ဘူးတယ်ဗျတော်တော်လေးကိုခြောက်ခြားဖွဲ့ရပါ တလောက်ပဲကျွန်တော်တို့တည်တာပါဒါပေမဲ့သူ့အကြောင်းကိုပိုးဆိုင်ဝင်စားလို့လေ့လာမိကြည့်ပါတယ်တာတီကြီးဟာသူ့ခေတ်သူ့ခါကပြန်ဆန်ရှားတေးဆောင်ပေါ့ကိုလိုနီခေတ်ကမင်းသားတွေထက်တော်မှာပိုပြီးဝင်ကောင်းတဲ့မင်းသားတက်လက်လက်ဖြစ်ပါတယ်သူ့ထူချားတဲ့ရုပ်ရည်ကြောင့်တိုင်နန်းဆောင်ဘလူးတည်းရဲ့ဆုံးကားတွေမှာအရန်အောင်မြင်ကြော်ကြပြီးအဲ့ဒီခေတ်ကအရန်နာမည်ကြီးခဲ့သူဗျသူ့ရဲ့မူလာ
အရက်လေးတော့ပုတယ်ဗျ။သူကသူ့ရဲ့မောင်းကိုပြောရရင်တော့စိတ်တိုင်းမကြဘူး။အရက်ရှည်ချင်မိတာပေါ့။အဲ့ဒီခေတ်ခါကဆေးရုံနဲ့ဆေးကန်တွေမှာလည်းပြောရရင်ဒီနေ့ခေတ်လိုခင့်မိတဲ့ဆေးဝါးတွေကမတိုးတက်သေးဘူးဗျ။တာတေကြီးကရန်တမ်းပြီးဆေးတွေမထိုးရဲမသုံးရဲဖြစ်နေတယ်။ဒီနေ့မှာတော့တာတေကြီးနေတဲ့ရွာကိုနာမည်ကြီးဆေးဆရာတို့ရောက်လာပါလေရွာနီးချုပ်ဆက်မှာနာမည်ကြီးပေါ့အဲ့ဒီဆေးဆရာရဲ့ဆေးကစွမ်းတော်ကိုလည်းကြားသိထားတော့တာတေကဆေးဆရာထံသွားပြီးတော့ကုသကျင်တာပေါ့ဆရာကဆေးပေါ်ပြီးပေးလိုက်တဲ့အခါကိုလုံးကိုယ်တည်းကြီးမားဖို့နဲ့အရက်ရှည်ကျင်တဲ့ဇောတွေကြောင့်သူဟာတန်ဆေးလွန်ပြီးဆိုတဲ့စကားတိုင်းဆေးကိုလိုတာထက်ပိုပြီးတော့တောက်ခဲမိတယ်တဲ့ဒီဆေးရဲ့ဘေးထွက်ဆိုးကျိုးကြောင့်ပဲတာတေကြီးဟာတာမန်လူတူးထက်ကြီးထွားခဲ့တဲ့အပြင်သူ့ရဲ့မျက်နှာကလည်းရှည်ကျလာပြီးရုပ်ပျက်စင်ပျက်ဖြစ်သွားရှာခဲ့ပါတော့တယ်။သူ့ရဲ့ရုပ်ရည်ကြောင့်စိတ်ဓာတ်တွေကျဘဝကိုအဆုံးသတ်လိုက်ခြင်းပေမဲ့ကံအားရစွာပဲဒီဆိုးဝါးတဲ့ရုပ်ရည်ရဲ့အကျိုးရလကြောင့်တခြားသရုပ်ဆောင်တွေထက်ကိုတာတေကြီးဟာပိုပြီးနာမည်ကျော်ကြလာပါလေ။ငယ်တော့ကတိုင်နန်းကားတွေမှာဆိုတာတေကြီးလာပြီဆိုခလေးတွေတော့ငိုပြီးဖြစ်တယ်ဝင်ငွေကောင်းတဲ့တရုတ်ဆောင်မင်းသားတစ်လက်ဖြစ်လဲသူခိတုခါကအရန်အောင်မြင်ခဲ့ပါတယ်။ဒါကဖတ်ဖူးကြဘူးလေးလာဘူးသူများတာတေကြီးအကြောင်းကိုဘူးသူရအနေနဲ့ဖော်ပြတာပါ။နားဆင်ပြည့်တဲ့အတွက်ကျေးဇူးပါဗျာ။